ಪ್ರವಾಹ ಸೇತುವೆ ಮಾಡೋ ಕಂಪ್ಲೇಸ್ ಪ್ಲಾನ್ ಬಾಯೆ ಕೌನ್ಸಿಲ್ ಬಿಟ್ಟಿದೆ ಅದಕ್ಕೆ 1.4 ವೋಲ್ಟ್ ಎಂದು ಮಾಡಿದ್ದಾರೆ ಅದು ಅದಕ್ಕೆ 1.4 ಆ ಬಾಲೆ ಸಂಚಿಕ ನಂಬರ್ ಫಾರ್ಮ್ ಆ ಚುಗಾ ನಂಬರ್ ಫಾರ್ಮ್ ಟಿ ಬಲೋ ಪೋಗ್ಯಾಲೆ ಸೋಲೋ ಕೇಬಾ ಎಚ್ ಪಾಯಿಂಟ್ ಪ್ಲೇನ್ ಬೋಮ H5 plane ပေါ်မှာဘာလို့လဲဆိုလို့ရှိရင် complex number လေးကို H5 plane ပေါ်မှာပေါ်ပြတာလေးပါအဲ့တော့ z က a + y i ဆိုတော့ complex number လေး z က a + y i ဖြစ်မယ်ဒါဆိုလို့ရှိရင်အဲ့ဒီ z ကို H5 plane ပေါ်မှာဘာလို့မလဲဆိုလို့ရှိရင်သုံးပြီးတော့ပေါ်ပြမယ်ဒါဆိုရင်ဒီမှာ z ဆိုတာလေးကိုကိုးစားပြီးတော့ h, y h, y ဆိုတော့ h နဲ့ y နဲ့စုံတဲ့အမှတ်ကလေးဒါဆိုလို့ရှိရင်ဒီ z ကိုကိုးစားပြီးတော့မြေချောင်းကလေးကို o နဲ့ z ကိုအဲ့အကောင်ကိုအားလို့ထားလိုက်မယ်။ဒါဆိုလို့ရှိရင်ဒီ z ရဲ့ absolute tempo လေးကိုအားလို့သတ်မှတ်မယ်။အဲ့တော့ r ကို mod z ဒီပါပေါ့နော်။အဲ့တော့ r လေးကို z ရဲ့ absolute value လို့သတ်မှတ်မယ်။ဒါဆိုရင်ဒီမှာမြင်းလေးကအင်္ဂလိပ်ဆောင်းနေတာဖြစ်တဲ့အတွက်သူ့ရဲ့ဒီမှာတီယာတန်ဖိုးရှိရတယ်။တီယာတန်ဖိုးကိုတိုင်းတဲ့အခါမှာတီယာကိုပေါ်ပြတဲ့အခါမှာ radian နဲ့ပေါ်ပြပါမယ်။ပြီးရင်ဘယ်ကနေစတိုင်းမလဲဆိုရင် positive 8 8 6အဲ့တော့ h ဝင်ရိုးရဲ့အပေါင်းဘက်ခြမ်းကနေပြီးတော့မှစပြီးတော့ထိုင်ပြရပါမယ်။ဒါဆိုရင်ဒီမှာဆိုရင် r လေးရဲ့တီယာလေးရဲ့အဲ့တော့ r တန်ဖိုးလေးတီယာတန်ဖိုးလေးသိမယ်ဆိုလို့ရှိရင် trigonometric နဲ့ပေါ်ပြလို့ရပါတယ်။အဲ့တော့ r ဒီ r ကိုလိုချင် square root of x square plus y square အဲ့တော့ h က r cos θ y က r sin θ ဒါဆိုလို့ရှိရင်h z ကို a + y i လို့ပေါ်ပြတာဖြစ်တဲ့အတွက် z equal to h နေရာမှာဘာလို့ထည့်မလဲဆိုတော့ r cos θ + y နေရာမှာ r sin θ လို့ထည့်လိုက်တယ်ဒါဆိုရင်ဒီမှာ r ကိုပုံစံညာဖြစ်တဲ့ r ကိုပုံထုတ်လိုက်တော့ z equal to r into cos θ + i sin θ အဲ့တော့ဒီလိုပေါ်ပြတာလေးကို complex number လေးကို trigonometric form နဲ့ပေါ်ပြတယ်လို့ခေါ်တယ်z equal to r θ ဆိုတဲ့ order pair လေးကိုတော့ဘာလို့ခေါ်လဲဆိုရင် polar form လို့ခေါ်ပါတယ်အဲ့တော့ h' plane ပေါ်မှာ z တန်ဖိုးလေးကိုပေါ်ပြတဲ့အခါမှာ trigonometric form နဲ့ပေါ်ပြလို့ရပါတယ်ဒါဆိုရင် x နဲ့ g ရအောင် find the trigonometric form from which minor pi less than θ less than or equal to pi အဲ့တော့θ တန်ဖိုးလေး minus sin ပိုင်းနဲ့ထားမှာဖြစ်ပါတော့အဲ့တော့ z က1 plus root 3 r ဒါဆိုရင်ဒီမှာ1 plus root 3 r ဆို x တန်ဖိုးက1အဲ့ဒါက a + y i လို့အဲ့တော့ x ဘောက a + y i နဲ့ compare လုပ်မှာဆို h က1 y က root 3ဒါဆိုရင်ဒီကောင်းမျိုးပေါ်ပြပို့ရတော့ဆိုရင် vector မှာရှိတယ်ဆိုတာလည်းအရေးကြီးပါတယ်အဲ့ r t r တွေကိုချမှာဖြစ်တဲ့အတွက် vector မှာရှိတယ်ဆိုတာလေးကိုအရင်ချပေးရပါမယ်အဲ့တော့ diagram မှာဒါမျိုးလေးတွေ diary and chart တွေအားလုံးကိုသင်ပေးလို့ဆိုတော့ဒီကောင်းမျိုးကအဲ့ပုံစံတိုင်းနဲ့ပဲရှာပါတော့အဲ့တော့1 comma root 3 x tan 1 x tan 1 power 1 tan 1အပေါင်းဆိုတူတူပေါ်မှာရှိမလဲဆိုလို့ရှိရင် first quadrant ရှိပါတယ်အဲ့တော့တရားတန်ဖိုးလေးဒီ first quadrant နဲ့ second quadrant မှာရှိအပေါင်းမှာတက် quadrant နဲ့ fourth quadrant မှာရှိရင်တော့တရားတန်ဖိုးလေးဒီအနှုတ်ပါအဲ့တော့ဒီမှာ first quadrant မှာရှိရတရားလေးဒီ h ကနေ h ရဲ့ positive ဘက်ကနေထိုင်လိုက်တယ်ဒါဆိုတရားဒီတောင့်ကျင်ဖြစ်တဲ့အတွက်ဒီရတံမိုးဒီတန်းပြီးတော့ရေးပြီးတော့မှာပဲဒီရဒီတောက်ကျဲမဟုတ်ဘဲနဲ့ဒီလိုတောက်ကျဲဖြစ်နေရမယ်ဆိုရင်တော့ဘာတွေရလုပ်မလဲဆိုရလာတဲ့အဖြစ်ကိုပိုင်းလေးကနေလုပ်ပေးပါမယ်အဲ့တော့ဒီရကိုပြတဲ့အခါမှာလဲ radian နဲ့ပေါ်ပြပေးရပါမယ်အဲ့တော့ဒီမှာဆိုလို့ရှိရင်အာကိုလို့ချင်တော့ square root x square plus y square အဲ့တော့ h က1 y က root 3အဲ့ဒီထဲမှာအစားသွင်းလိုက်တော့ထူလို့ရပါတယ်အဲ့တော့ cos θ cos θ ဘယ်ရရလဲဆိုလို့ရှိရင်ဒီမှာ h = r cos θ အဲ့တော့ cos θ ကိုလို့ဆိုတော့cos θ = h / r sin θ = y / r အဲ့တော့ cos θ ဆိုတာဒီ h 1ကိုဒီ r 2နဲ့စ sin θ ဆိုတာလည်းအဲ့လိုပဲ y ကိုဒီ r နဲ့စဆိုတော့ √3 2လို့ရပါတယ်အဲ့တော့ဒီဟာလေးတွေကနေပြီးတော့မှကြည့်ပြီးတော့ဒီရတံပိုးလေးကောက်မယ်ပေါ့နော်ဒါကတော့သူကတောင်းပေးဖြစ်တဲ့အတွက်ရလာတဲ့ဒီရတံပိုးလေးကိုကြည့်ပြီးရမှာဒီမှာတတောင်းကျေဖြစ်တဲ့အတွက်ဘာတွေကနေလုပ်ပြရလဲဆိုတော့ရလာတဲ့ဖြူကိုပိုင်းရံလုပ်ပြရပါတယ်ဒါလေးပဲပွားပါတယ်အဲ့တော့ဒီမှာဆိုရင် root 3 by 2 sin root 3 by 2 root 3 by 2 sin 60အဲ့တော့ root 3 by 2 က sin 60ဆိုတော့ sin θ ဒီ sin 60နဲ့တူပေါ့ဒါကြောင့် θ ဒီ60လို့ရမယ်အဲ့တော့ radian နဲ့ပြရမှာဖြစ်တဲ့အတွက်ဒီ degree ကို radian ကြောင်းတဲ့အခါမှာ final y ကိုကျင်မယ်။အဲ့တော့ final y ကိုကျင်မယ်တော့ final ချေလို့ရတယ်။ဒါဆိုဒီရတံပိုးလေးက pi/3 r တိတယ်၊ θ တိတယ်ဆိုရင် z equal to r into sin cos θ plus i sin θ ထဲမှာထည့်လိုက်မယ်ဆိုရင်လိုချင်တဲ့အဖြေလေးဒီပြောတဲ့ trigonometric form လေးကိုရပါတယ်။နောက် number ဒီကကြတော့8 z equal to minus -1 plus i အဲ့တော့ h က -1
one now one အဲ့တော့ minus 1 comma 1 ဆိုတော့ဒီဘက်မှာရှိတယ်ဆိုတော့ scan ဖားရဲ့မှာရှိတယ်အဲ့ scan ဖားရဲ့မှာရှိတာဖြစ်တဲ့အတွက်တောင်းကျပါတောင်းကျဖြစ်တဲ့အတွက်ဒီရာကိုလို့ဆိုရင်ပိုင်လေကနေဒီကနေ cos θ sin θ ကနေရှာလို့ရလာတဲ့တန်ဖိုးလေးကိုပိုင်လေကနေလုပ်ပေးရပါမယ်အဲ့တော့ဒီမှာ r ကိုလို့ချင်တော့ square root x plus 1 square x ညာမှာချက် y ညာမှာချက်လိုက်မယ် root 2 လို့ရမယ် cos θ ရောက်တော့ h π ပါ sin θ ကရောက်တော့ y π ပါအဲ့တော့ x ညာမှာချက် r ညာမှာချက် y ညာမှာချက် r ညာမှာချက်လို့ဆိုရပါတယ်အဲ့တော့ sin θ ရိုက်ပါဆို 1 2 3 ဒါဆိုရင်ဒီကနေပြီးတော့မှ radian တန်ဖိုးလေး θ ကို radian တန်ဖိုးလေးနဲ့ရှာပါမယ်အဲ့တော့ဒီကနေရှာမယ်ဆိုတော့ 1 sin θ equal to minus 1 minus 2 ဒီကောင်လေးကိုလို့ချင်ရင်အားလုံးပဲဆိုရင်ပိုင်းလေးကနေရှာလာတဲ့ဒီတန်ဖိုးလေးကိုဒီကနေရလာတဲ့တန်ဖိုးကိုလုပ်ပေးမယ်ဆိုတော့လုပ်ပေးရမယ်ဒါကြောင့်မို့ဒီရာဒီ3π ပါလို့ရပါတယ်အာတိရဲ့ဒီရာတိရဲ့ဆိုရင် formula ထဲမှာအစားဆုံးရပါတယ်အာနောက်တစ်ခါဒါလေးကလည်းအဲ့လိုပါပဲအာ h ကြောင့် h တန်ဖိုးက minus root 3y တန်ဖိုးက minus 1ဒါဆိုရင် r ကိုလို့ချင်ရင် square root x plus y square အဲ့ cos θ ဒီဘက်ကနေဒီဘက်အချမ်
into cos theta plus I sin theta နဲ့ပြန်ပါတယ်အာနောက်တစ်ခါအာနံပါတ်တရားတော့ sin equal to minus 1ပါအဲ့တော့ sin equal to minus 1ဆိုတော့အာသူကဘာတန်ဖိုးပဲရှိလဲဆိုလို့ရှိရင်h တန်ဖိုးပဲရှိပါတယ် y တန်ဖိုးမရှိပါဘူးဒါကြောင့် h တန်ဖိုးက minus 1 y တန်ဖိုးက0ပါအဲ့တော့ဒီမှာ r ကိုရှာပါတယ် r ဒီ h² + x² + y² အဲ့တော့ဒါက cos θ sin θ ကိုရှာတယ်အဲ့တော့ဒီမှာ minus 1, 0 minus 1, 0ဆိုတော့ h တန်ဖိုးက minus 1အာ y တန် h တန်ဖိုးလေးက minus 1 y တန်ဖိုးလေးက0ဒါဆိုရင်သူဒီအာဒီကအာဒါကမှရှိမယ်ဆိုတော့ h1 ဘူး ပေါ်မှာအနုပတ်ချမ်းမှာရှိပါတယ်အာချံပိုးလေး။ဒါဆိုတော့တည်ကြပါတယ်ဒါဒီ θ ဒီ180ပါ။ဒီနေ့ပဲကြည့်တဲ့ပုံကနေကြည့်ကြတဲ့အခါမှာ θ ဒီ180အဲ့တော့ y80 ဒီဘာနဲ့တူတော့ဆိုတော့ π နဲ့တူပါတယ်။ဒါကြောင့် z တန်ဖိုးဒီ cos π + i sin π ကိုရပါတယ်။အာနောက်တစ်ခါ trigonometric form တွေကိုမျှလို့ရပါတယ်။အဲ့တော့ z1 trigonometric form ကိုလည်းဘာလို့လုပ်ရလဲဆိုတော့မျှလို့ရတယ်။အဲ့တော့ product in trigonometric form အဲ့တော့ z1 ပြီးနေသတ်ထူပေးမယ်ဆိုရင်သူရဲ့ formula ဒီ z1 နဲ့ z2 နဲ့မြှောက်ရင် r1 into r2 cos theta 1 theta 2 plus i sin theta 1 plus theta 2 လို့ရပါတယ်။အဲဒါဆိုရင်ဒီထဲမှာအစားသွင်းလိုက်မယ်ဆိုရင်ရမယ်ပေါ့နော်။အဲ့တော့ example 6က z1 ပေးတယ် z2 ပေးတယ်။အဲ့တော့ example 6မှာပါတဲ့ z1 ဒီ example 5ကနံပါတ် a လေးနဲ့တူတယ်။အဲနောက်တစ်ခါအဲ number z2 ဒီ example 5ကနံပါတ် b လေးနဲ့တူတယ်ဆိုတော့အဲသူတို့ကိုပြတ်မတွက်ပဲနေတဲ့မှာပဲတန်းပြီးတော့အစားတယ်အဲ့တော့ z1 ဒီအဲ example 5ရဲ့နံပါတ် a မှာရလာတဲ့အဖြေက2 into cos π/3 + i sin π/3 အဲ z2 ဒီ root 2 into cos 3π/4 + i sin 3π/4 ဆိုတာလေးရတယ်အာဒါဆိုလို့ရှိရင် z1 နဲ့ z2 ကိုမြှောက်မယ်ဒီထဲမှာစသမဲ့ r1 into r2 r1 က2 r2 က root 2ဒါလေးကို compare လုပ်ရမယ်အဲ့တော့ဒါကြောင့်လေးဒီ r cos θ + i sin theta 1ဒါလေးဒီ r2 cos theta 2 cos theta 2 plus i sin theta 2အဲ့တော့ဒီထဲမှာအစားသင်ပေးရမှာပဲအဲ့တော့ theta 1က π/3 ဆိုတော့ cos π/3 plus theta 2က 3π/4 plus i sin π/3 plus 3π/4 အဲ့တော့ဒါကြီးတစ်ခုလုံးကို scientific calculator ထဲမှာထည့်ပြီးတွက်မယ်ဆိုရင်ဒီမှာရတဲ့အဖြေလေးတိုင်းနဲ့ရတယ်အစိုင်းတစ်ဖက်ကောက်လိုက်တာအချီရဲ့နီးကိုတတ်တတ်လေးလေးတစ်ပေးပါမယ်အဲ့တော့ဒါတခါသူက check လုပ်ခိုင်းတယ်အာ dry multiplication နဲ့ check လုပ်ခိုင်းတယ်ဒါကတော့ dry ရိုက်ရောက်တာပေါ့နော်ဒါလေးကရှိမှလည်းသိနေတာဆိုတော့1 plus root 3i နဲ့ minus 1 plus i လေးကိုယူယူတိုင်းနဲ့ဘာလုပ်ပြီးမှမြောက်ပြီးမဟုတ်1နဲ့ minus 1ကိုမြောက်မယ်1နဲ့ i ကိုမြောက်မယ် root 3i နဲ့ minus 1ကိုမြောက်မယ် root 3i နဲ့ i ကိုမြောက်မယ်ဆိုရင်ဒီမှာရခဲ့တဲ့အပေါ်အဖြစ်ဒီနဲ့အတူတူရပါတယ်ရတဲ့ခါinverse ရှိပါတယ် trigonometric form မှာလည်း inverse ရှိပါတယ်အဲ့တော့ z ရဲ့ inverse z ရဲ့ inverse ကိုလို့ခြင်းရင် z inverse ဒီ 1/r into cos - θ + i sin - θ ပါအဲ့တော့ z inverse လို့ခြင်းဒီ formula ထဲမှာထည့်လိုက်ဦးမှာပဲအဲ့ဒါ example 7က z = -3 - i ဒါဆိုရင် trigonometric form z ကိုသုံးပြီးတော့ z inverse ကိုရှာခိုင်းတယ်ပြီးရင်ဒါလေး check your answer by showing that z z inverse equal to အဲ့တော့ဇက်နဲ့ဇက်ရင်ဘက်နဲ့မျှောက်ရင်1ရရတယ်ဆိုတော့ check လုပ်ခိုင်းတာပါအဲ့တော့ z က minus root 3 minus i ဒါလည်းရှိမှာ example 5မှာပေါ့နော် trap ဒါဖြစ်တဲ့အတွက် minus root 3 minus i ကရရတဲ့အဖြစ်လေးကိုယူပြီးတော့လုပ်လိုက်ပါတယ်အဲ့တော့ဒီမှာရတဲ့အဖြစ်လေးကိုယူလုပ်လိုက်တော့ true into cos minus 5 by 6 က i sin minus 5 by 6ကိုရခဲ့တယ် z inverse 1 by r r ဒီ2ဆိုတော့1 by 2 cos minus theta အဲ့တော့ဒီမှာ theta က minus ပါလားဆိုတော့ဒီက formula က minus နဲ့ဆိုတော့သူဒီအကောင်ဖြစ်သွားမယ်အဲ့လိုပဲ i sin minus theta အဲ့တော့ဒီမှာက theta ကဒီမှာနဲ့ minus ပါလို့ဆိုသူဒီအကောင်ဖြစ်သွားမယ်ဒါလည်းအဲ့လိုပါပဲ scientific calculator ထဲမှာထည့်ပြီးရှင်းလိုက်မယ်ဆိုရင်ဒီကောင်လေးတန်ပြီးတော့ရှာပါမယ်အဲ့တော့ scientific calculator ထဲမှာထည့်ရှင်းပို့ပြီးတော့ပြန်ပါတယ်အဲ့တော့ scientific calculator ထဲမှာရောရှင်းပါမယ်အဲငါဇက်နဲ့ဇက် inverse နဲ့ဖြောက်ရင်1ရတာလေးပါအဲ့တော့ z က minus root 3 minus r ဇာတ်ရင်းကတင်ပြရခဲ့ပါမယ်အဲ့တော့ဒီနေ့ပို့ညွှန်ပြပါမယ် minus root 3နဲ့ minus 4နဲ့အဲ့တော့ minus နဲ့ minus နဲ့ဆိုတော့ plus ဖြစ်မယ် root 3နဲ့ root 3နဲ့မြောက်တော့ကျူလို့ရမယ်အဲ့တော့ 3/4 အဲ့တော့ minus root 3နဲ့ plus 1/4 i နဲ့တော့ minus root 3/4 i နောက်တစ်ခါ minus i နဲ့ဒီက minus root 3/4 နဲ့မြောက်တော့ plus root 3/4 i ဒီက minus နဲ့ဒ
minus i na mi, plus 1 by 4 i na mi, minus 1 by 4 i square. Ari kaung ga 3 by 4. ဟုတ်ကောင်ကအဲကြည်သွားမယ် plus နဲ့ minus နဲ့ဆိုရတော့ i square က minus 1ဆိုတော့ဒီက minus 1နဲ့ဒီက minus နဲ့ဆို plus အဲ့တော့3 by 4ရဲ့1 by 4ရဲ့ပေါင်းတော့1လို့ရပါတယ်ဒါဆိုသူ check လုပ်ပါမယ်ပြန်ပြီးတော့ပါနောက်တစ်ခါ trigonometric configuration စာလို့ပါတယ်အဲ့တော့ z1 ကိုဒီ z2 နဲ့စာမယ်ဆိုရင်အဲသူရဲ့ formula ဒီ r1 minus r2 into cos theta 1 minus theta 2 plus i sin theta 1 minus theta 2ပါရှင်းမှာအစားဆုံးရပါပဲအဲ့တော့ဒီစာမယ်ပြန်ဇက်1ပြီးထားတယ်ဇက်2ပြီးထားတယ်အဲဇက်1မိုင်းဇက်2ကိုရှာခိုင်းတယ်ဘာကိုတုံးပြီးတော့လဲဆိုတော့ trigonometric ကိုတုံးပြီးရှာခိုင်းတယ်နောက်ကချက်ကအန်ဆာပိုင်း direct calculation ဆိုတော့ဒိုက်ရိုက်စားတဲ့နည်းပေါ့နော်ရှေ့ကသင်ခဲ့တဲ့ AR 1.2 1.2 မှာသင်ခဲ့တဲ့ဟာလေးတွေတိုင်းနဲ့ဒိုက်ရိုက်စားပေးပါအဲတော့ဇက်1 1 plus root 3i ဒါလည်းလဲ1 plus root 3i ကဘယ်မှာလဲဆိုတော့အဲဒီမှာ example 6ပါလဲအဲ example 5ရဲ့ number a မှာပါပြီးသားဆိုတော့အဖြေတန်းပြီးတော့ရေးပါမယ်အဲတကယ်လို့ဟိုအမလို့ပြဆိုနေပြန်တွက်ပေးရမှာပေါ့နော်ဒီကတော့အေးဆန်နေဆိုတော့တော့ပြန်တွက်ပေးမယ်ဒီနေ့ပဲယူပြီးတော့သုံးလိုက်ပါတယ်နောက်တစ်ခါ minus 1 plus i ကလည်းရှိမှာအာ5ဒီမှာသုံးပြီးသားဆိုယူပြီးတော့သုံးလိုက်ပါတယ်အဲ့တော့ z1 minus z2 လို့ဆိုတော့ r1 minus r2 အဲ့တော့ r1 က2 r2 က root 2 cos နောက်တစ်ခါ theta 1က pi/3 theta 2က3 by 4ဆိုတော့ cos pi/3 minus 3 by 4 plus i sin theta 1 by 93 theta 2 by 94 ဆိုတော့အဲ့ဒါ93 minus 3 by 94ဒါကိုလည်းအလိုပါပဲ science တဲ့ calculator ထဲမှာထည့်ပြီးတွက်လိုက်မယ်ဆိုရင် minus 1 plus root 3 by 2 minus 1 plus root 3 by 2 i လို့ရပါတယ်အဲ့တော့မှဒီဟာလေးကို check လုပ်ပါမယ် z1 minus z2 equal to minus 1 plus root 3 i minus 1 plus i into အဲ့တော့ဒီကောင်လေးအဲ့တော့ဒီကောင်လေးကအဲ complex number ဖြစ်နေသူ့ကိုပြောက်ချင်သူ့ရဲ့ constant နဲ့ပြောက်တယ်အဲ့တော့ minus 1 minus i နဲ့ပြောက်လိုက်တော့ဒီကောင်လေးကရှေ့အဲအပန်းဆုံးအနုပုံပုံနဲ့ရှေ့ကိန်းနဲ့ထပ်တော့1နောက်ကိန်းရှေ့ကိန်းနဲ့ထပ်အနုနောက်ကိန်းနဲ့ထပ်အဲ့တော့နောက်ကိန်းနဲ့ထပ်ပြီး i square အဲ့တော့ minus i square ဆိုတော့ i square က minus 1အဲ့တော့ minus နဲ့ minus နဲ့ဆိုတော့ plus 1အဲ့တော့အပန်းကြီးက1 plus 1ရတယ်အပေါ်ကဟာတော့ဒီတိုင်းပါပဲမျှော်လုံးပါပဲအဒီကောင်ကိုရှင်းလိုက်မယ်ဆိုရင်အပေါ်ကရတဲ့အဖြေတိုင်းလေးပဲရပါတယ်။အဲ့တော့ scientific calculator ထဲမှာမထည့်ချင်ဘူးဆိုလို့ရှိရင်ဒါဆိုရင် cos theta 1ဒါလေးတွေဆိုလို့ရှိရင်ဒီထဲမှာအာဒါလေးကိုရှင်းလိုက်ရှင်းလိုက်လို့ရှိရင်အဲ cos တောင်းလို့ရှင်းမယ်ဆိုလို့ရှိရင်လည်းဒီထိုင်းလေးရပါတော့နော်။ရှေ့ရဟိုတောင်းပေးတာလေးဆိုရင်တော့အဲရှေ့မှာအာဒီလက်ဘက်မှာတင်ရပါတော့နော်။ဒီလက်ဘက်မှာတင်ရအဲ formula လေးပေါ့ cos cos အာဒါလေးတွေဆိုလို့ရှိရင်မြောက်ဒါလေးပေါ့နော်ဒီကောင်လေးလေးဆိုလို့ရှိရင်ဘာလို့ရလဲဆိုလို့ရှိရင်အာကောက်ကောက်ဆိုင်ဆိုင်ကိုပေါ့ပြီးတော့အစမ်းတင်ရပါလေဒါလေးပေါ့နော်ဒါလေးဆိုလို့ရှိရင်ဒီမှာကောက်ကောက်ဆိုင်ဆိုင်ကိုပေါ့ပြီးတော့အစမ်းတင်ရတယ် cos ဒီကောက်ကောက်ဆိုင်ဆိုင်ဆိုင်ဒီ sin ကောက်ကောက် sin ဆိုတဲ့ဟာလေး sin alpha plus beta ရဲ့ cos alpha plus beta ဆိုတဲ့ formula ထဲမှာထည့်ပြီးတော့ရှာမယ်ဆိုရင်လည်းရပါတယ်အာဒီဟာကတော့ scientific ပေါ့နော် scientific calculator တုံးပြန်ပြီးတော့ဖြစ်တဲ့အတွက် scientific calculator မှာထည့်ပြီးတုံးမယ်ပို့ပြီးတော့အဲ့ခါ power of complex number complex number ရဲ့ power အဲ့ power ကိုလို့ z power n ပေါ့နော်အဲ့ power ဆိုရက်သူ့ကိုအထက်မြင့်ပုံစံနဲ့ပြရတယ် z power n ကိုလို့ချင်ရင်ဒီ formula ဒီ r power n into cos n theta plus i sin n theta အဲ့တော့ n ကတော့ integer ပါတယ်ဆိုလို့ရှိရင်အဲဂိန်းကြီးလေးပေါ့နော်ဒါဆိုရင် exponent 9က z equal to 1 plus root 3i ဒါဆိုရင်ရှာခိုင်းတာ z power 10 z power minus as we set equal to 1 plus root 3i ဒါလည်းရှိမှာတွက်ပြီးသားဆိုယူသုံးလိုက်တယ်2 into cos pi by 3 plus i sin pi by 3 ပါအဲ့တော့ z power 10အဲ့တော့ z power 10ဆိုလို့ရှိရင်ဒီမှာဒီထဲမှာထည့်ပါမယ် r power 10အဲ့တော့ r က2အဲ့တော့2 power 10အဲ့ဒါ cos n theta အဲ့တော့ဒီမှာ theta လေးက pi by 3အဲ့တော့ n က10ဆို10 into pi by 3အဲ့တော့10 pi by 3 plus i sin ဒါလည်းတူတူပဲ n theta ဆို10 pi by 3အဲ့တော့ဒီ set က1024ရပါတယ်အာဒီကောင်လေး cos 10 pi cos 10 pi 3 plus အာဒါလေးကိုအဲထည့်ရှင်းလိုက်တဲ့အခါမှာ scientific calculator ထဲမှာထည့်ပြီးရရှိမယ် complex number လေးထည့်ပြီးရှင်းလိုက်မယ်ဆိုရင်ဒီကောင်လေးရပါမယ် minus 1 minus 2 minus 3 by 2 i ရပါမယ်အဲ့တော့မှဒါလေးနဲ့1024နဲ့ဝင်ရောက်ပါမယ်အဲ့တော့ဝင်ရောက်လိုက်တဲ့အခါမှာအဲဒီအဖြေလေးပေါ့နော်အဲဒါလေးရပါမယ်အဲ့ဒါဇက်ပါဝါ minus 10နဲ့အလိုပါပဲဆိုတော့ဒီထဲမှာပဲထည့်ပြီးတော့တွေ့ရပါပဲအဲ့တော့သူကကြတော့ဇက် z
2 power 10 ပေါ့ 2 power minus 10 အဲ minus power minus 6ဆိုတော့ပြောင်းပြန်လာလိုက်တော့ 1 by 2 power 10အာကျန်တာကတော့ဒီဟာလေးနဲ့အတူတူပါပဲ minus ပါလာတာပဲရှိပါတယ်အဲ့တော့ဒါလေးကိုလည်းလိုပဲ scientific calculator ထဲမှာထည့်ပြီးရှင်းမယ်ဆိုရင်အာဒီဖြေလေးရမယ်ပေါ့နော်အဲ့တော့မှအာဒီမှာအာဒီဟာလေးနဲ့ဝင်ပြီးတော့မျှဝိုက်မယ်ဆိုရင်လိုချင်တဲ့ဖြေလေးကိုရပါမယ်ဒါဆိုရင် exercise 1.4 တော့ပါပါ exercise က trigonometric form နဲ့ပြခိုင်းတယ်အာ z equal to minus 1 minus 3i အဲ့တော့အာ z က 1, minus 3အဲ့1 comma minus root 3ဆိုသူဒီတက်မှာရှိတဲ့ဆိုပေါ်ကောရမှာရှိတယ်။ပေါ်ကောရမှာရှိတာတဲ့တဲ့သူဒီအချက်အန်တောင်းချင်းတောင်းချင်းဖြစ်တဲ့အတွက်သူဒီဒီရတံပိုးကတန်းရည်ရင်ဖိုင်ရနေလို့ဆရာမလိုပါဘူး။ဒါပေမဲ့ပေါ်ကောရမှာရှိတာဖြစ်တဲ့ဒီရတံပိုးဒီ minus ပါ။အဲ့တော့အာအာရှောင်းမယ်။အာဒီရရှာပါမယ်။အဲ့တော့ဒါကရှိမှပြောခဲ့တဲ့အတိုင်းပဲ root 3 by 2အဲ့ root 3 by 2ဒီ sin sin တံပိုး root 3 by 2ဒီဘယ်လောက်လဲတူလဲဆိုလို့ရှိရင်အာroot 3 by 2 60 နဲ့တူတာ sin 60sin 60ဒီဘယ်လောက်နဲ့တူလဲဆိုတော့ sin 60 sin 60ကို sin 60အဲ့တော့ဒီဟာဒီ60 60ကို radian ပြောင်းတော့ π/180 နဲ့မြောက်အဲ့တော့ y80 နဲ့60 π/180 နဲ့60နဲ့မြောက်တော့ π/3 လို့ရမယ်အဲ့တော့ဒီမှာကသူက power quadrant မှာရှိတာဖြစ်တဲ့အတွက်ဒီဟာတံပိုးရ minus အဲ့တော့ -π/3 ဒါဆိုရင် z equal to r into cos theta plus i sin theta ဆိုရဲဒီဟာမြန်မာထက် r မြန်မာထက်ကြီးရပါတယ်အဲ့ကနေတော့ minus root 2က root 2ပါဒါလည်းအလိုပါပဲ minus root 2ပေါ်မှာ root 2အဲ့တော့သူဒီထဲမှာရှိနေဆိုရင် x တန်ဘောက minus y တန်ဘောက plus ဆိုတော့ scan quadrant မှာရှိနေသူကထောင်းတယ်ထောင်းတယ်ဖြစ်တဲ့သူကတော့ရလာတဲ့အဖြေကိုပိုင်လေးကနေလုပ်ပေးရပါမယ်အဲ့တော့ r ရှာမယ်ဒီဟာတန်ဘောလေးရှာမယ်အဲ့တော့ပိုင်လေးကနေလုပ်ပေးမယ်အဲ့တော့ root 2 by 2 = 45အဲ့45ဒီဘာနဲ့တူလဲဆိုလို့ရှိရင် π/4 ပါအဲ့ π/4 ပိုင်ကနေ π/4 ကအနှုတ်တော့ 3π/4 လို့ရပါတယ်။ဒါရှိမှရှင်းပြပြီးသားဆိုဒီကောင်လေးက 3π/4 ပါ။အဲ့တော့ formula ရဲ့ z equal to r into cos theta ပဲ i sin theta ထဲမှာထည့်လိုက်မယ်။ r နေရာမှာ2 theta နေရာမှာ 3π/4 ကိုထည့်လိုက်မယ်ဆိုရင်ဒီလိုချင်တဲ့အဖြေလေးကိုရပါမယ်။c လည်းအဲ့လိုပါပဲ။ c ကကြတော့ဒါလေးနဲ့တွဲပြီးဆိုလို့ရှိရင်သူကတက်ကွာရမှာရှိရဲ့ဆိုတက်ကွာရမှာရှိရဲ့သူရဲ့တန်ဖိုးကြီးရဲ့ minus ပဲအဲတက်ကွာရမှာရှိရဲ့ထောင်းကျဲဖြစ်တဲ့အတွက်ဒီပိုင်းလေးကနေလုပ်ပြရပါမယ်အဲတော့ပိုင်းလေးကနေလုပ်ပြရမယ်ဆိုဒီကောင်က root 2 by root 2 by 2အဲ root 2 by 2ဒီ45 45ဒီ radian နဲ့ကြာမယ်ဆိုရင် π/4 အဲတော့ပိုင်းလေးကနေ π/4 ကိုလုပ်တော့ π/4 လို့ရမယ်တက်ကွာရမှာရှိရဖြစ်တဲ့အတွက်ဒီရတန်ဖိုးကြီး minus ပါအဲမှာတီရာရတယ်ဆိုလို့ရှိရင်အတန်ဖိုးလည်းတီးတယ်ဒီရလည်းရပြီဆိုရင်ဒီပေးထားတဲ့ဒီ trigonometric form ထဲမှာထည့်လိုက်မယ်ဆိုလို့ရှိရင်ရခိုင်ပါလေရပါမယ်။next ဒီရလည်းအလိုပါပဲ။သူက root 3 comma minus 1ဆိုတော့ x tan ဘောကအပေါင်း y tan ဘောကအလုံးစုံပေါက်သွားရမှာရှိရဲ့။သူကတော့ပြန်ပြီးပိုင်းရနေလုပ်ပြီးကြာမလို့ဘူး။ဒါနဲ့ပေါက်သွားရမှာရှိရဖြစ်တဲ့အတွက်ဒီရတန်ဘောကြီးက minus ပါ။အဲ့တော့1 by 2 sin 60sin 60ကို radian ကြောင်းတော့ π/180 နဲ့ညအဲ1 by 2 sorry ပါ1 by 2 sin 30 30ဒါဆိုတော့ဒီရတံပိုးဒီတက်တင်လို့ရပါမယ်အဲ့တော့30ဒီဂရီကိုလိုရံကြောင်းတော့ π/180 ညအဲ့တော့ π/180 ဆောက်လိုက်တော့ခါလေးရမယ်ဆိုလို့ရှင် π/60 ရတယ်ပေါက်ကွာရမှာရှိရတဲ့အတွက်ဒီတံပိုးလေးဒီ minus ပါဒါဆိုရင် z equal to r into cos theta plus i sin theta ထဲမှာ r နဲ့ theta နဲ့ညီမှာထည့်မယ်ဆိုရင်ဒီရခိုင်ပါလေရပါလေဒါလေးကတော့သူက h တံပိုးမရှိဘူး π တံပိုးပဲရှိရဒါဆိုရင်သူဒီ y ဝင်ရိုးရဲ့အပေါင်းဖြစ်တဲ့တော့ရိုးရဲ့အပေါင်းဘက်ခြံမှာရှိရအဲ့ဒါတိရတံပိုးတိရတံပိုးဒီဘယ်လောက်ရမလဲဆိုလို့ရှိရင် 90 ပေါ့ 90 ဆိုတော့ 90 ကိုလိုချင်နေကြတော့ π/2 ဒါလေးကတော့ r လေးရှာမယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်လည်း sin တိရ1 1ဒီကောင်လည်းဆို sin 90 ပေါ့နော် sin 90တံပိုးက1အဲ့တော့ဒီမှာ 90 လို့ရမယ်အဲ့တော့ 90 ကိုလိုချင်အောင်တော့ π/2 လို့ရမယ်အဲ့တော့ π/180 နဲ့တော့ π/2အဲ့တော့ဒီဟာလေးက π/2 r တည်ရယ်ဒီဟာတည်ရယ်ဆိုရင် z equal to r into cos theta plus i sin theta ထဲမှာထည့်လိုက်ပါမယ်။နောက်တစ်ခါဒါလေးရတော့ 0, -3 0, -3 ရလဲအဲ့လိုပဲ0, -3 တူတူပဲရှိမယ်ဆိုလို့ရှိရင် y ဝင်ရဲ့နှုတ်ဖက်ချက်မှာရှိမယ်အဲ့ -3 y ဝင်ရဲ့နှုတ်ဖက်ချက်မှာရှိမယ်ဒါဆိုလို့ရှိရင်ဒီလိုပဲအဲ့လိုပဲဒါပေမဲ့သူကတော့ပုတ်ကွာရမှာရှိတာဖြစ်တဲ့အတွက် minus ပါတိရတံပိုးလေးကတော့ π/2 ပါပဲ။ဘာလို့ဆို60ရှိရော60ဒီ π/2 အဲ့တော့ r ရှာပဲတိရလေးတွေရှာလိုက်မယ်ဆိုလို့ရှိရင်သူရှာခိုင်းတဲ့ trigonometric form ကိုရပါတယ်။
Now the car, the massa one be there, set to be there. About Shakhaina solution, yeah. Trigonometry phone at Shakhaina. Now the car, the logo, direct calculation, a left, to a kind. I also want that to roll it, and if I yes, I want that to roll kind. As I want that to roll, now for address solution, yeah. Through yet, power shabby on the solution, trigonometry phone, the whole shabby on me. A number is a one. As that one D, 2, minus 2 root 2, to matter you don't be am sure, could be am it. 2, minus 2 root 2, so to be the machine, let's say, a tambo upon my tambo, no, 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 That's why to the other body follow ya. My cost is a car or H by R, sine is a car, Y by R. Aro, the Naga root 3 by 2. Aro, sine root 3 by, sine theta root 3 by 2, the sine founder to the solution is sine 60 bar. Aro, sine 60 D, radian down the comma, 593. Aro, the Naga to up for current in a tangent shed address, to binary house yamlo, the other minus 593. That's why in cell one go, trigonometric phone at Aluyavi, Z2 to let Aluyavi, Z2 a minus one, comma minus one. Aro, Nakuzung a minus of the machine solution, that quarter machine, that quarter machine after the other board of minus yame, turn it to Pinean in Hopiabame, Aro, count one by root to the, sine 45. Aro, 45 go, radian down or pine pine, follow Yavare, Aroma to the, the matang jet to the Pinean in Hope, Aro Pinea, pine pine four, no dot, 3 pine pine. ตัวก่อนตัวก่อนมาชี้ได้ที่จะ -5 อ่ะแล้วจะดูเลยไอ้มาอาร์ทีเนี่ยที่หาที่เยโซลูชั่นนี้จะอีกวัตถุอาร์อินทูคอสที่จะเป็นไอน์สไตน์ใช่ไหมเท่าไหร่ออกมาเลยแล้วออกมาจะวันนี้จะดูเนี่ยเนี่ยไหมแต่วันจะดูเนี่ยจะเล่าฟอร์มูลาเรามาเท่าไหร่จะวันจะดูอีกวัตถุอาวันอาร์ทูอินทูคอสที่จะวันละที่อาร์ทูไอ้รอดีมาอาร์วันก็4
ตรงเนี่ยเราดอสเนี่ยสเนี่ยกูมาไอเนี่ยแทกกับไมเนสไมเนสวันกับไมเนสเฟรไมเนสเฟรเนี่ยฟอร์มูลาเรียกไมเนสเลสเฟรเนี่ยอะไรดาลีอาร์อ่ะชิคกี้พายชิคกี้พายน้องน้องพี่เนี่ยแทกเข้าใจชิคกี้พายอะไรเราจะเอาเรื่องเชนไลน์เนี่ยสิอ่ะบอกว่าอย่าเลยพี่ดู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 ด
ထဲမှာအစားထဲမှာလဲ cos theta minus theta 1 minus theta 2 plus I sin theta 1 minus theta 2ပါအဲ့တော့ဒီအဆိုင်အတိုင်းဒီမှာအစားပြည့်တွေ့မယ်ဒါလို့ side effect တွေထားပါခဲ့ရှင်ဆိုရင်ရဲ့အဖြေလေးဒါပါအဲ့လိုမှပေါ့ဆိုလို့ရှိရင်ကတော့ဒါလေးကိုဘာလို့လဲလဲဆိုရင် cos sin sin အဲ့ဒါလို့ဆိုရင် cos sin sin ဒါဆိုရင်ဆိုင်ကောဆိုင်ဆိုတော့ထည့်ပြီးတော့လဲဒါပါအာ test လုပ်တာလဲအလိုပဲ server minus 2အဲ server နေရာထက် set 2နေရာထက်အဲအောက်က minus 1 minus i ဆိုပြီးဖောက်လုပ်ပြီးမယ်လဲဆိုရင်ဒီကွန်စပေးလေးနဲ့ဖြောင်းမယ်ဒါကြီးကတော့ရှင်းပါလေအာ tender ဆိုတော့ဒီကောင်လေးကြီးကတော့ဖြောင်းလိုက်မယ်ဆိုရင်ဒါပါလေနောက်ထပ် set 2 by server အ set 2 by server ကတော့ဒီကောင်ကိုဖြောင်းမယ်ပေါ့အဲ root 2 by server ဒီမှာအစားပြီးပြောမယ်ဆိုရင် cos theta set 2 by server ဆိုရတော့အဲ့ဒီရောင်းတရားတူတောင်းခေါ်ရပေါ့နော်နေရာလေးတွေချင်းတွက်လိုက်နေဆိုရင်ဒီအခြေပြရပါမယ်ချက်ခုတ်တာလည်းအဲ့တိုင်းပါပဲအဲ့နောက်တော့ကတော့ပေးထားတာ Z ပေးထားတယ် Z power 5 Z power minus 5ထားတော့ power ပေါ့နော် Z ပေးထားတယ်အဲ့တော့သူကဒီမှာဒီသုံးပြရမယ်ရှိတော့သူ့ကိုဘာနဲ့ယဉ်ကြမယ်ဆိုတော့ trigonometry ဖြစ်ပါတယ်ယဉ်ကြမယ်အဲ့ minus 2 2 3ပေါ့မှာ minus 2အဲ့တော့ minus 2 2 3 4 minus 2ဆိုတော့သူနှစ်ခုလုံးက minus ဆိုတာတက်ခွာရမှာရှိမယ်။အဲ့ဒါ minus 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 ဆိုတာတက်ခွာတာဆိုတော့တောင်းတယ်။တောင်းတယ်ဆိုသိကြတယ်။ sin ရာနေတော့ပြရပါမယ်။အဲ့တော့ဒီကောင် sin ရာနေတော့ပြနေတာဟုတ်ရှိမှာထွက်တဲ့ဟာတွေတိုင်းပါပဲ။ sin ရာနေ2 over minus 2က sin 30။အဲ30ကိုဒီနေရာပြတော့အာ sin 5ဆိုရအောင်ဆို6လို့ရမယ်။အဲ့တော့ sin 6ကို sin ရာနေတော့နှုတ်တော့5 sin 6တက်ခွာရမှာရှိရတယ်ဆိုတော့ minus ဆက်ပါသေးတာလေ။ဒီလာရိုင်းတက်ချရမယ်ပေါ့နော် trigonometry form ရမယ်အဲ့တော့အာ r into cos theta plus i sin theta အဲ့တော့အာနဲ့ theta နေရာမှာထည့်မယ် r sub power 5 sub power 5ဆိုရင်တော့အာ theta formula ရဲ့ r power r power r power n ပေါ့နော် sub power n ဆိုရင် r power n sub power 5ဆိုတော့ r power 5ပေါ့ r power 4ဆိုတော့ power 5 cos ဒီမှာရ n theta 5 n theta n theta ဆိုတာ n theta ရဲ့and the other side of the NR5 yeah find the minus of 25.6 ဒီမှာလည်းအလိုပဲ n theta ဆိုတော့ 25.6 ဒါလည်းအလိုပါပဲ5ဘက်က5ဘက်ကိုချက်မယ်ဒါလေးကို scientific တက်ပို့ထားတယ်မထင်ဘူးဆိုရင် root 3 by 2 1 by 2i ဆိုပြီးရမယ်အဲ့တော့မှာ102.4 နောက်ကိုထောက်လိုက်ပါစို့ဒီဖြေကိုရပါမယ် minus ကလည်းအလိုပဲရှိရ xml ပါပဲအဲ့တော့ minus power minus ကြောင့်ဆက်ပြီးထောက်လိုက်တယ် 1.4 power 5အဲ့တော့ဒါလည်းတော့ဒီမှာ cos antenna by antenna plus i sin antenna ပါအဲဒီမှာက minus ပါရဖြစ်တဲ့အတွက် minus နဲ့ဒီမှာပါတဲ့ minus နဲ့ plus 2ဖြစ်သွားတာပါအဲတော့ဒီကောင်းလေးရှင်းလိုက်မယ်ဆိုရင်ရှားခိုင်းတာကိုရပါမယ်အဲတော့ဒါကတော့ article 154အားလုံးပုံစံအားလုံးပါပြီအဲတော့ scientific calculator ကြီးရဲ့ဒီကိုဒီလိုလေးဒီတန်း